မင်္ဂလာပါခင်ဗျာဘုရားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးကြားစေသောတနေ့တရံအစီအစဉ်မှကြိုဆိုပါရစေ။ဂျွန်လာနေရဲ့ဥထာရဖျားယခုတံပါဤကျွန်ုပ်ဤအသက်ကိုတင်းယူတော်မူပါကျွန်ုပ်သည်ဘူပီတို့ထက်သာ၍မကောင်းပါဓမ္မရာဆိုရင်တတိယဆောင်အခန်း19အငယ်4ဘုရားသခင်လူများသည်ဆင်းရဲဒုက္ခခံရပြီးအေလိယကဲ့သို့စိတ်ပျက်ခြင်းများခံရခြင်းသည်အဆန်းတော်မဟုတ်ပါမောရှေနှင့်ယောနတို့ကလည်းတည်ခြင်းသည့်ဆန္ဒပင်ရှိခဲ့ကြသည့်အကြောင်းကိုထွေမြောက်ကျမ်းအခန်း32အငယ်32နှင့်ယောနအခန်းကြီး4အငယ်3တွင်ဖော်ပြခဲ့ပါသည်ယုံကြည်သူများသည်ထိုသို့သောဆင်းရဲဒုက္ခများနှင့်ကင်းလွတ်ကြမည်ဟုဘုရားသခင်ဂတိမပေးခဲ့ပါယုံကြည်ခြင်းအားနည်းသောကြောင့်လည်းမဟုတ်ဝိညာဉ်သဘောမရှိသောကြောင့်ဤကဲ့သို့သောစိတ်တက်ကြစရာများဖြစ်လာသည်ဟုဖော်ပြချက်လည်းမဟုတ်ပါထို့သို့သောဆင်းရဲဒုက္ခများသည့်လူတိုင်း၌ဖြစ်နိုင်ပါသည်ထို့သို့သောအခြေအနေမျိုးတွင်ဘုရားသခင်သည်သူ၏သားသမီးများကိုဘယ်သောအခါမှမစွန့်ပစ်ပါဟုသင်သည်ကောင်းစွာသိထားတော်လေဘုရားသခင်ကသင်ကိုစွန့်ပစ်ပြီဟုခံစားကောင်းခံစားနိုင်ပါသည်ငြိမ်သက်ခြင်းအတွက်ဘုရားခင်နှုတ်ကပတ်တော်ကိုဖတ်ရှုတော်လေမထင်မှတ်စွာဖြင့်သင်ဖွင့်ဖတ်လိုက်သောစာမျက်နှာသည်ခွင့်မလွတ်နိုင်သောအပြစ်အကြောင်းသို့မဟုတ်ဖြတ်မှတ်ခြင်းတရားကိုစွန့်လွတ်ခြင်းအတွက်မျော်လင့်ရမယ့်အခြေအနေအကြောင်းများဖြစ်နေသည်ထိုစိတ်ပျက်ခြင်းများသည်ခွဲစိတ်ကူတာ၍မရသောအရာဖြစ်သည်ရှိတော့၍လေပြောင်းမြင့်ယောဂမဟုတ်ပါတင်းဤမိတ်ဆွေများကစိတ်မညစ်ရန်ပြောကြတော်လေစိတ်မညစ်အောင်ဘလို့လုပ်ရမလဲကိုတော့မပြောဘူးကြပါအမြန်ဆုံးကုသခြင်းကိုတင်းဆုတောင်းပြီးတန်တားခဲ့သည်သို့တော့စိတ်အားငယ်သောအချိန်၌သာတင်းရှိနေသည်တင်းစဉ်းစားနိုင်သောအရာအားလုံးမှာတင်းအကြောင်းနှင့်စိတ်ဆင်းရဲခြင်းသာဖြစ်နေသည်ထို့သို့စိတ်ဆင်းရဲနေစဉ်တွင်တင်းသည်ဘုရားသခင်၏ထူးခြားသောလှူဆောင်မှုဖြင့်ပေးခြင်းသောဆန္ဒရှိခဲ့သည်ဤကဲ့သို့စိတ်ပျက်ခြင်းသည်အမျိုးမျိုးသောပြဿနာများကြောင့်ဖြစ်နိုင်ပါသည်ဥပမာရုပ်ပိုင်းဆိုင်ရာပြဿနာဖြစ်သောသွေးအားနည်းခြင်းကစိတ်ကစားမှုဖြစ်ပေါ်စေနိုင်ပါသည်ဝิญဉေယျ၌ဝင်ချတောင်းပန်ခြင်းမပြုသောအပြစ်သို့မဟုတ်ခွင့်မလွတ်သောအပြစ်များကြောင့်ထို့သို့ဖြစ်နိုင်သည်စိတ်ပိုင်းဆိုင်ရာအိမ်တော်ဘက်၏တစ္ဆာမဲ့ခြင်းကြောင့်ထို့သို့ဖြစ်လာနိုင်သည်အလုတ်ကိုမနိုင်မနေလှုပ်ဆောင်ခြင်းသို့မဟုတ်ပြင်းထန်သောစိတ်ဖိစီးမှုကစိတ်ပျက်ခြင်းသို့ပို့ဆောင်ပါသည်သို့ဆိုလျှင်မိတို့လှုပ်ရမည်နီပထမဦးဆုံးဆုတောင်းခြင်းဖြင့်ဘုရားခင်ထံတော်သို့သွားပါသူ၏အံ့ဩဖွယ်ရာအကြံစီအတိုင်းလှုပ်ဆောင်ရန်တောင်းခံပါအပြစ်များကိုဝင်ချတောင်းပန်၍စွန့်ပစ်ပါတင့်အပေါ်အမားလှုပ်ခဲ့သောသူများ၏အပြစ်များကိုခွင့်လွတ်ပါထို့နောက်ရုပ်ပိုင်းဆိုင်ရာအတွက်ကျမ်းမာရေးစစ်ဆေးခြင်းများပြုလုပ်ပါတင့်ကိုစိတ်မချမ်းမသာဖြစ်စေသောစိုးရိမ်ခြင်းများစိတ်ဖိစီးမှုများကိုဖယ်ထုတ်ပြစ်ရန်ကောင်းစွာအနားယူပါရုပ်ပိုင်းဆိုင်ရာအတွက်ပုံမှန်အနားယူခြင်းကောင်းသောအစားအစာစားသုံးခြင်းနှင့်ကာယလက်ကျင့်ကံလုပ်ခြင်းစသည်တို့သည်ကောင်းသောကုထုံးများဖြစ်ပါသည်ဤနည်းအားဖြင့်တင့်ကိုတင်ခြေလန်းလန်းနိုင်ရန်တင်ယူရပါမည်နောက်တစ်ချိန်ဤသို့သောအခြေအနေဖြစ်လာရန်တင့်ကိုတင်အခွင့်မပေးပါနဲ့သခင်ယေရှု၏ဂျေဇုတော်၎င်းဘုရားသခင်၏မေတ္တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိသားရတော်၎င်းတင်တို့အပေါင်း၌ရှိစေတည်းအာမင်